Okay, hello, Minglaba. MITDC official YouTube channel. I'm here to show you live bar. Today, we're going to be doing the Adobe After Effects Myanmar. This is Starburst. Now, today, we're going to be doing the video. We're going to be Starburst. Who blew your panty? Me, leh, na. Kita semua orang, jangan lupa di tengah dah um starting game. Jangan lupa YouTube channel. Subscribe malu ada ibu semua. Jangan subscribe leh lupa tapi buat tangsu barak. Nya. Kita semua Adobe After Effects itu tau, me. Na. Adobe After Effects itu yang dorai kama. Jangan lupa ni video. Composition itu cukup jual bah, di composition mah matung, na, jangan out ya composition itu atung juga, na, das main dah di ni ama new composition surah sih, di new composition ni lah dah kah macam jaro, Starburst loben nama pelan mana, Starburst, B U R S T S Burst, mana, Starburst, Starburst pun dah mew, Star Pakuera pun dah mew lupa, mana, kerana semua dah di mew Starburst surah nama pelan, pelan video di masih dia time, jangan lupa ni video. Setting change me, light change lah, puna. Di mana jono change tada setting, tanya oh light change me, B N O K ni me, no. Kita asalnya do Adobe After Effects mah, tuha project ku yado. Di tim asalnya di project ya kala caro anjay yang le puna. Adi anjay yang jono melujen, awal yang pionjen asalnya composition setting ku me, composition setting. Kita buat asalnya shocker control K ku ni puna. B N do di background kala suran ni ama awal yang uye tapi me, no. B N O K ni puna me. Kita dah semua dah aku composition kala le juga video ni, memang lu jenis pun yang mewah jadi semua. Jangan lupa keyboard bawah semua dah di jigo ni lagi pa, jigo lah bantu aku korang puna. Kita tu aku, cuma di awak ni video apa aku, terus ni lagi. Jadi ni lagi dah kau macam jalan tu apa, stroke kat tu pun ni, film macam jalan, aniyan stroke aku jalan jangan nasi laut thala puna. Nasib saya di ini dah yadom ya, singal laut thala puna. Singal laut thala itu kama, di lo pun saya mewah tu ya si lama tu pa ya. Kepi yang jangan lupa ni lo di anchor point, anchor point ni lo di nali matam ya, tu mau di nali matam ya, ko thal lo re ni nali mat, shwe thapi lagi pa ya. Dah le petram siu, dah anchor point ni petram siu. Jangan pihen pihen lo yalah puna. Pihen jangan lupa di aku wen lagi puna, di nali wen lagi puna. Aku tu kan di ni amat tu kan, jono di ni alim ah, cuita deh betul. Biar, jono di ni alim ah selama di content surat ni alim pun kan, content surat ni amat, jono tu di train paths go juga biar kan, content surat ni amat train paths go juga, train paths mah aku pun lagi lu sih kan, di mana style and ye offset ye suvi dah tunggu sih kan, style and ye offset ya kan, jono tu di ni amat, one second boh, kan? One second, dua bilangan apa yang mana? Jono keeping the long point mana? Answer bela keeping the long point mana? Di mana tiga pasang pilihan mana? Di mana awam tiga pasang pilihan mana? Asal lah mana? Sama asal no zero pilihan mana? Zero pilihan mana? Das mana di apa oji lah? No, tuh ada di lopun yang mio, ah di lopun yang mio. Kebien jono ah, nanti ada kuah. Di nali macam mana start sura halio zero dulu me, pihen di nali malam eh, di kau leo daya halu jadi lah, na, ke dasmen belum ni fitom na pelajji me, oh halu punya ni oleh puna, ke di lo punya ni oleh ya lavi, soya, jono lo adi keeping o jono pihen pihen me puna, dari lo lah me, oh ma di nali macam mana zero ni tham eh soya, zero pihen di ni ama supaya do daya. Eh, daya sian belum pi dua leh sian, cila, na, piao dua leh, oh piao dua, na, kita sian di lembu ni tahu, cuman dua, human suri apa tu, na, di start suri ni apa, pelajji mana, oh, lembu lembu, na, pelajji apa mana, eh, dah le di pun lembu, kepi yang cuman ada mak keeping mana, keeping daya ni mana lagi, na, ke di nali macam zero tham sian, belum pi lama leh, pihen cia. Oh ya, di lopung kami tuh aja, na. Di lopung kami lu aja. Kita asalnya di lopung kami ya lagi sih, lo. Jono lo, di style enya gaya tuh, na. Kita asalnya aku di lopung kami berthalai pan. Lo sepon ni lopung kami ni thalai pan, na. Di ni thalai pan, di ni thalai, di ni thalai mah jono. Nauta contents gua tuh aja. Contents mana ni biro, you know, repeat dah sura ha, jual lagi, no?
repeater ဆိုတာကျွန်တော်ထပ်ပွားမယ်ဟာပေါ့နော် repeater repeater ကျွန်တော်အသုံးခုထပ်ပွားလိုက်တယ်နော်သုံးခုထပ်ပွားလိုက်တဲ့အခါမှာဒီဒီနားလေးကိုကြည့်လိုက်နော် repeater ဆိုတဲ့နေရာမှာအောက်မှာ setting လေးပါဝင်တယ်အဲ့ setting မှာ copy 3 3ပေါ့နော်3ဆိုတဲ့နေရာမှာကျွန်တော်က5လောက်ထားမယ်5 enter ခေါ်လိုက်ဒါဆိုရင်5ခုဖြစ်သွားကဲပြီးရင်နောက်ထပ်တစ်ခုကကျွန်တော်တို့ကဒီ repeater လေးပြီးပြီပေါ့နော် repeater လေးပြီးပြီကျွန်တော်တို့နောက်ထပ်ပါတယ်ထပ်လုပ်လို့ရပြီလဲဒီအောက်မှာဆိုရင် rotation ရှိမယ်အဲ rotation ရှိမယ်နောက်ထပ်ဒီ content ကိုတော့ content မှာဆိုရင်ကျွန်တော်တို့ကနောက်ထပ်ပါတယ်လုပ်လို့ရတယ်ကို teach တဲ့အရာလေးတွေဥပမာ color လေးတွေ teach တယ်ဘာညာဆိုရင်လည်းဒီနေရာမှာတော်လို့ရပါတယ်နော်အဲ repeater ရှိမယ် train pass ရှိမယ်ဘာညာပေါ့နော်အဲဆိုရင်အဲ့နေရာမှာကျွန်တော်တို့ကဒီ rotation ဆိုတဲ့နေရာဖြစ်ဝင်ကြည့်မယ်rotation ပေါ့နော် rotation ဆိုတဲ့နေရာကိုဝင်ကြည့်လိုက်မယ် rotation မှာဆိုရင်ဥပမာကျွန်တော်ကအော်ဒီလိုမျိုးတက်ဒီလိုပုံစံမျိုးကျွန်တော်က rotation လေးလိုက်မယ်ပေါ့နော် rotation မှာဥပမာဆိုပါစို့60လောက်လေးမယ်ဆိုရင်အော်ဒီလိုပုံစံမျိုးပြီးရင်ကျွန်တော်တို့နောက်ထပ်တစ်ခုကသူ့ကိုဒီ anchor point နော် anchor point မှာအော်ဒီမှာ anchor point ကိုကျွန်တော်ကိုလိုချင်တဲ့အနေထားလေးမှာလာမယ်။ပြီးရင်ဒီ rotation ကိုကိုလိုချင်တဲ့ဘလောက်ကိုလှည့်မယ်ပေါ့နော်။အော်ကဲဒီလိုပုံစံမျိုး rotation လေလဲလို့ရတယ်နော်။ဒါကကြတော့ဒီrepeater ထဲမှာ ready repeater ထဲမှာရှိတဲ့ဟာလေးပေါ့နော်အဲ့ဒီကမှကျွန်တော်တို့က scale လေးတွေကိုသေးလို့ရတယ်ရှုံလို့ရတယ်နော်အဲသေးလို့ရတယ်ရှုံလို့ရတယ်ကိုလိုချင်တဲ့အနေထားလေးတွေကိုသေးမယ်ရှုံမယ်ပေါ့နော်ပြီးရင်ကျွန်တော်တို့ကနေပြီးတော့ဒီ rotation ကိုကျွန်တော် keyframe နဲ့နေပြီးတော့ကစားမယ်ပြီးရင်ဒီ anchor point မှာမင်းမင်းလိုချင်တဲ့အနေထားလေးကိုဆွဲမယ်ဒီနေရာလေးမှာ setting လေးတွေရောမင်းမင်းကြိုက်နှစ်တက်တဲ့ပုံစံမျိုးrotation တွေကိုထားလို့ရတယ်။ကိုအဆင်ပြေတဲ့အနေထားလေးပေါ့နော်။ပြီးရင်ကျွန်တော်တို့ကဒီ anchor point မှာလာပြီးလာပြင်မယ်။ anchor point မှာလာပြင်မယ်ပလေးကြည့်မယ်။ကျွန်တော်တို့ကအဓိကဒီနေရာမှာ rotate ဖြစ်တဲ့အထိပေါ့နော်။ကြက်ဒီနေရာလေးတွေမှာကျွန်တော်တို့က position နော်။အဲဒီဘက်မှာဆိုရင် position 0ထားလိုက်မယ်။ position 0ပြီးရင်ဒီကောင်က -60 -60 အနေထားရယ်နော်အဲ့နေရာမှာကိုကအဆင်ပြေသူမျိုးပေါ့နော်ဒီ rotation မှာလဲကျွန်တော်ကလောလောဆယ် 0 ထားလိုက်မယ်နော် rotation မှာ0မရှိဘူးဆိုရင်ကျွန်တော်တို့ကကိုအဲ့မှာဘယ်နှခုလဲမယ်ဒီလိုမျိုးပေါ့ကိုလိုချင်တဲ့အနေထားပေါ့နော်ဥပမာ60ဆိုရင်လဲ60အနေထားနော်ဒါဆိုရင်60အနေထား60ကနေပြီးတော့ကျွန်တော်တို့တင်လို့ရှိရင်ဘယ်နှခုထွက်နိုင်လဲပေါ့နော်အဲဒီဒါကြတော့ကျွန်တော်က copy 5ခုနဲ့နေပြီးတော့လုတ်တာမလို့ပေါ့နော်အကယ်၍6ခုဆိုရင်အဲ6ခုဆိုရင်ဘယ်လိုဖြစ်မလဲတကယ်လို့6ခုဆိုရင်အဲ6ခုဆိုရင်ကျွန်တော် rotation ကိုဒီမှာအသေးထားလို့တော့မရဘူးကျွန်တော်လိုအပ်သလိုမျိုးကျွန်တော်လှည့်ပေးရမှာဖြစ်ပါတယ်နော်အဲဒီလိုပုံစံမျိုးလေးတော့နော်အဲဒါ anchor point ကလည်း anchor point ကတော့ကိုလိုချင်တဲ့အနေအထားလေးတွေကိုပြင်တော့မယ်နော်ပြင်တော့ရင်မှာဒီနေရာလေးမှာတချို့အရာကြီးလိုက်မယ်ဆိုရင်ကျွန်တော်ကညင်တူညီများမဖြစ်တော့တွေ့ရတယ်နော်ဥပမာဒီကနေပြီးတော့ကျွန်တော်ဟိုကိုတော်လို့ရမယ့်အနေအထားလေးတွေပေါ့နော်ဘယ်လိုပုံစံမျိုးထားမယ်ပေါ့အဲလို့ဆိုရင်အဲဒီကောင်လေးနဲ့ဒီကောင်လေးနဲ့ quality ဖြစ်တယ်ဒီကောင်လေးနဲ့ဒီကောင်လေးနဲ့ဒီကောင်လေးနဲ့ကဒီအပေါ်ရဲ့အောက်ရဲ့ကကွက်တီပေါ့နော်ဒီလိုမျိုးတင်ရင်လေဒီလိုမျိုးအနေထား2 4 6ခုအနေထားရဖို့အတွက်ကျွန်တော် rotation မှာ300ထားတယ်ဒီမှာဆိုရင် anchor point မှာ60လဲအကယ်၍ -64 ရမငင်သေးဘူးဆိုရင် -90 ပါညာပေါ့အဲ့ဒါကတော့ကိုယ့်အကူကိုအဆင်ပြေသူမျိုးထည့်ပေးရမယ်ဥပမာ60 -68 -65အဲကိုလိုအပ်သလိုမျိုးညှိလို့ရပါတယ်ပြီးရင်တော့ control s
shift လုပ်လိုက်ပေါ့နော် shift လုပ်လိုက်ပြီးတဲ့နောက်မှာဒါကတော့ဒီ transform ကတော့ကျွန်တော်ဒီ repeater တိက transform နဲ့ပဲလုပ်ပေးရမှာနော်အဲဒီနေရာမှာဆိုရင် scale မှာ100 rotation မှာ300နော်အဲ star opacity မှာ100 and opacity မှာ100 anchor point မှာ -63 ဆိုရင်ဘယ်လောက်ထိဖြစ်တော့မလဲminus 63 ဆိုရင်နင်းနေဒီဘက်ကိုညာဘက်ကိုနည်းနည်းရွေ့သွားတော့ပေါ့နော်အဲ့ခါကျတော့ -66 လောက်ထားမယ်မလားအဲ့လိုဆိုရင်တော့ဒီကောင်လေးကကွက်တီဖြစ်သွားတာဟောတွေ့ရမှာဖြစ်ပါတယ်ပလေးကြည့်ပါမယ်ပလေးတဲ့အခါမှာဒီလိုပုံစံမျိုးဖြစ်တော့မယ်ပေါ့နော်ကြက်တာဆိုရင်ဒီလိုမျိုးအနေနဲ့ထား setting လေးတွေကိုကျွန်တော်ကကြိုက်တယ်ပေါ့နော်ဒီ setting လေးတွေကိုကြိုက်တဲ့ဆိုရင်သူ့ကိုပြန်ပြီးတော့ဘာလို့ပေးဖို့လို့လဲဆိုတော့ tip အကုန်လုံးပြန် tip ပစ်လိုက်ပေါ့နော်ပြန် tip ပစ်လိုက်ပြီးတော့ကျွန်တော်ကနောက်ထပ်ပေါ့ထပ်ပွားမယ်ပေါ့နော်ထပ်ပွားမယ်ဆိုရင် edit ကနေပြီးတော့duplicate လုပ်မယ်ပြီးရင်ကျွန်တော်ကဒီ color ကိုတစ်ခုပြောင်းမယ်ပေါ့နော် brown ဆိုပြီးတော့ပြောင်းလိုက်တယ်ပြီးရင်ကျွန်တော်ကဒီအနေထားလေးကိုတော်မယ်နော်ဒီအနေထားလေးမှာနော်ပြီးရင်ဒီအောက်ကောင်လေးကိုကျွန်တော်လိုတဲ့နေရာလေးကိုရွှေ့ထားပေးမယ်နော်ပြီးရင်ပလဲကြည့်လိုက်ပါမယ်ပလဲတဲ့အခါမှာကျွန်တော်ကတပြိုင်တည်း position နဲ့ဆိုရင်ဒီလိုမျိုးအနေထားလေးရောပေါ့နော်ဒီဘက်ကလေးပေါ်ဒီဘက်ကလေးပေါ် position ပဲအဲ position နဲ့ဆိုရင်အဲ့တိုင်းလုပ်မယ်ပြီးရင်တော့ကျွန်တော်လိုချင်တဲ့ color လေးတွေကိုကျွန်တော် color လေးတွေပြောင်းလို့ရပါတယ်ဥပမာကျွန်တော်အနက်ရောင်လေးကြောင်းမယ်အနီရောင်လေးကြောင်းမယ်ပေါ့နော်အဲဒီလိုမျိုးလေးတွေကြောင်းလို့ရရင်ပလေးကြည့်ပါမယ်နော်အဲအထင်းမှာဘယ်နှခုလောက်ကွာထက်လို့ရှင်လဲ control d edit duplicate ဆိုတာ control d shortcut အနေနဲ့ပေါ့နော် pnp ရန်နည်းနည်းလေးရွှေ့ထားကိုလိုလိုဟိုလိုတဲ့နေရာမှာထားမယ်အဲကိုလိုတဲ့နေရာမှာရောက်ပြီဆိုရင်ကျွန်တော်တို့ကနေပြီးတော့သူ့ကိုဒီနားလေးမှာပေါ့နော်သူရဲ့ properties တွေ color တွေကိုလည်းကျွန်တော်က light change ပေးလို့ရပါတယ်မင်းမင်းလိုချင်တဲ့အနေအထားပုံစံမျိုးလေးတွေကို light change ပေးလို့ရပလေးကြည့်ပါမယ်ကျွန်တော်က size အကြီးသေးလို့ရှင်တယ်ဆိုရင်ဘယ်မှာလုပ်လို့ရလဲပေါ့နော် size ကြီးသေးလို့ရှင်တယ်ပေါ့နော် size ကြီးသေးလို့ရှင်တယ်ဒီကောင်လေးတစ်ခုကိုအဲဒီကောင်လေးတစ်ခုကို size အကြီးသေးလို့ရှင်တယ်ဒီအဆင့်ရောင်လေးပေါ့နော်သူရဲ့ properties တွေကိုဝင်မယ်သူရဲ့ properties တွေမှာဆိုရင် transform ရှိတယ်အဲ transform မှာ scale မှာဆိုရင်ကျွန်တော်လိုချင်တဲ့အနေအထားတွေကို scale ကြီးပေးလို့ရတယ်ပေါ့နော်ပြန်ကျွန်တော်တို့ရေသူ့ကိုရွှေ့ထားပေးမယ်ဒီဘက်မှာရွှေ့ထားပေးမယ်ပလေးကြည့်ပါမယ်နော်ပလေးတဲ့အခါမှာဘယ်လိုဖြစ်လာမလဲဟောသူကကြတော့အကြီးကြီးဖြစ်သွားတာပေါ့နော်ဒီမျိုးလေးတွေလုပ်ပြလို့ရဒါ CC Starburst ပေါ့နော်အဲကဲဒါဆိုရင်တော့အခုကျွန်တော်တို့တွေဒီပုံစံလေးကိုရတော့ရေပေါ့နော်ဒီပုံစံအတိုင်းရတော့ရေဆိုရင်ကျွန်တော်နောက်ထပ်ထပ်ပွားမယ်ဆိုရင်လည်းလွယ်ပါတယ်ဒီကနေပြီးတော့ကျွန်တော် Control D နဲ့နေပြီးတော့အဲပွားလိုက်မယ်ပြီးရင်ကျွန်တော်ကိုထားလို့တဲ့နေရာလေးမှာရွှေထားပြလို့ရပါတယ်ဥပမာဆိုရပါဆိုကျွန်တော်တို့ကဒီကောင်လေးတစ်ခုကိုရွှေထားမယ်ဆိုရပါဆိုကျွန်တော်ကဒီကနေပြီးတော့ကင်လို့လေးရပါတယ်ဒီထက်မှာရွှေထားလိုက်မယ်ပေါ့နော်ပြီးရင်ပလဲကြည့်မယ်အဲပြီးရင်ကျွန်တော်ကနေပြီးတော့ကိုဒီကောင်လေးကိုတစ်ခါပြန်သေးမယ်ပေါ့နော်ပြန်သေးအောင်လုပ်ဖို့အတွက်ကြတော့ဒီထက်ကိုဝင်ပြီးတော့ဒီနေရာမှာ transform ဆိုတာရှိတယ်ဒီ scale မှာကျွန်တော်ကအဲ90% လောက်ထားလိုက်မှာပေါ့နော်ဒီလိုပုံစံမျိုးဖြစ်သွားမယ်ပြီးရင် color change မယ်ဆိုရင်ဒီအပေါ်မှာ stroke color ကိုကျွန်တော်ကအပန်းရောင်လေးဖြစ်ရွေးလိုက်မှာနော်ဒီလိုပုံစံမျိုးတွေလုပ်ပေးလို့ရတယ်နော်ဘယ်လေးကြည့်ပါမယ်အဲ fit up လုပ်မယ်အဲ fit up လုပ်မယ်နောက်ပြီးတော့သူ့ကိုအဲဒီနေရာမှာ tick key ဘယ်လေးကြည့်ပါမယ်ဟောဒီလိုပုံစံမျိုး starburst ပုံစံမျိုးလေးတွေ foundation ပဲဖြစ်ပါတယ်ကဲပြီးရင်နောက်ဆုံးပိုင်းသူ့ကိုမလုပ်လို့ရသေးတယ်ဆိုတော့အကုန်လုံးကိုကျွန်တော်တို့ကနေပြီးတော့ motion ဖွင့်ပစ်လိုက်motion ဖွင့်ပစ်လိုက်ပြီးတော့ကျွန်တော်ဒီကောင်လေးကိုမြင်အောင်ဆိုပြီးတော့ quarter နဲ့နေပြီးတော့ play ကြည့်လိုက်ပါနော်အဲ play လိုက်တဲ့အခါမှာအဲသူက motion ဖွင့်လိုက်တဲ့အတွက် set ကတော့တော်တော်လေးအင်းလေးတော့တယ်ပဲနော်သူက motion ဖွင့်တဲ့အခါမှာကြာတော့ set ကအင်းလေးတာကိုတွေ့ရမှာဖြစ်ပါတယ်အခုဆိုရင် motion ဖွင့်လိုက်တဲ့အတွက်သူကဒီမှာကျွန်တော်တို့100%ထားလိုက်ရနော် 100% ထားတော့ motion ဖွင့်လိုက်တော့သူကတစ်ခါတည်းကြာစက်မနိုင်တာလေးပါတယ်ဒီကောင်လေးတွေကို motion ဖွင့်လိုက်ခြင်းအပြင်သူကဟာဒီကောင်လေးကိုအဲတကယ်လို့ motion မဖွင့်လို့ဆိုရင်ဘယ်လိုဖြစ်နိုင်လဲဆိုတော့ဒီမှာကြည့်တာနော်ကဲဒါဆိုရင်တော့အခုဒါလုံးဝကိုသူကမပေါ်လာတော့နော်မပေါ်လာတော့ဆိုတော့ဘာဖြစ်လို့လဲကျွန်တော်ရဲ့သူအဲပြန်ချစ်ကြည့်အောင်ဒီနေရာမှာကျွန်တော်တို့ရဲ့ဘာတွေအနှိမ်မလဲပေါ့နော်ဒီကောင်လေးတွေအဲ control z နဲ့ပြန်ဆုံးမယ် control z control z control z
control Z ပြန်ဖြုတ်လိုက်နော်ဒီ motion လေးတွေ ပြန်ဖြုတ်လိုက် ပြီးရင် ဒီဘက်ကိုပြန်ရွှေ့ကြည့်ပါမယ် Starburst ဒီလိုမျိုးကျွန်တော်တို့တွေ set ကတခါတည်းဂျင်းတော့တာတော့ဘာလို့ရှိတာပေါ့နော် set ဂျင်းတော့လို့ရှိရင်သူ့ကို set ကိုပြန်ပိတ်နော် set ကိုပြန်ပိတ်ရမှာတခါပြန်ဖွင့်ပေါ့နော်အဲ့တော့ပြန်ဖွင့်လိုက်ပါအဲ့ဆိုရင်တော့ပြန်ရလာပြီပေါ့နော်သူကအဲ့ဂျင်းတော့လို့ရှိရင်သူကအဲကျွန်တော်ကိုအလုံးလုံးနဲ့ခါမှကြတော့သူကအဟိုဟာဖြစ်တော့တာပေါ့ပြောမစင်းဆက်အမနိုင်တဲ့အတွက်ပေါ့နော်အကုန်လုံးဒီကောင်လေးတွေကအကုန်လုံး motion ဖွင့်လိုက်မယ်ဆိုရင်တော့ဆက်ကနေပြီးတော့ဂျင်းတော့လေးပေါ့နော်ကြပြီးရင်ဒီကောင်လေးတွေကိုရောအကုန်လုံးဖွင့
delay ကြည့်မယ်ဟောဒီလိုပုံစံမျိုးလေးဖြစ်တော့ပေါ့နော်ဒါဆက်အကျဉ်းတော့တဲ့အခါကျတော့အဲ့လိုမျိုးတွေတစ်ခါတည်းကြာရင်ဖြစ်တတ်ပါတယ်နော်ကြည့်တာဆိုရင်တော့အခုဒီအဒီသင်ခန်းစာကိုနားလည်မလို့ထင်ပါတယ်အကယ်၍ဒီသင်ခန်းစာထဲမှာနားမလည်တာရှိရင်ကျွန်တော်ကိုအဲကျွန်တော်ရဲ့ comment box မှာနေပြီးတော့လာမေးလို့ရပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့သင်ခန်းစာကိုကြာညက်တဲ့ဆိုရင်လည်းတခြားသင်ငယ်ချင်းတွေအတွက် like and share လေးဖြင့် up နိုင်ပါတယ်ခင်ဗျာနောက်ထပ် video သင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ကြပါမယ်